အားလုံးပဲမင်္ဂလာပါ Language with me Burmese channel မှာကြိုဆိုပါရစေကျွန်တော်ဒီတစ်ခါလေ့လာမှာက be plus used to plus by ing ဆိုတဲ့ပုံစံကိုလေ့လာမှာဖြစ်ပါတယ်မြန်မာလိုအဓိပ္ပာယ်အဖြစ်အကျင့်ရှိတယ်အသားကျတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့နမူနာဝက်ကြလေးနဲ့လေ့လာကြည့်အောင်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့မြန်မာလိုကျွန်တော်ဆေးလိပ်တောက်တဲ့အကျင့်ရှိပါတယ်ဆိုတာကိုအင်္ဂလိပ်လိုပြောချင်တဲ့အခါမှာ I'm used to smoking I'm used to smoking ကျွန်တော်ဆေးလိပ်တောက်တဲ့အကျင့်ရှိပါတယ်ဆိုတော့အကျင့်ဆိုတာဟိုးရင်တည်းတောက်တာအခုလည်းတောက်နေတော့မယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဖြစ်ပါတယ် I'm used to smoking ကျွန်တော်ဆေးလိပ်တောက်တဲ့အကျင့်ရှိပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ခီးတွေအများကြီးသွားတဲ့အကျင့်ရှိပါတယ်ကျွန်တော်ခီးတွေအများကြီးသွားတဲ့အကျင့်ရှိပါတယ်ဒီလိုမျိုးမြန်မာလိုဝက်ချကိုကျွန်တော်တို့ English လိုပြောချင်တယ်ဆိုလို့ရှိရင် I'm used to traveling so much I'm used to traveling so much ကျွန်တော်ခီးတွေအများကြီးသွားလေးရှိပါတယ် Okay ဒါဆိုရင်နောက်ထပ်မင်းဆေးလိပ်တောက်တာအကျင့်ရှိလားဒါကတော့မေးခွန်းပုံစံလေးပေါ့နော်မင်းဆေးလိပ်တောက်တာအကျင့်ရှိလားဆိုတာကိုကျွန်တော်တို့က English လိုမေးချင်တယ်ဆိုရင် Are you used to smoking Are you used to smoking မင်းဆေးလိပ်တောက်တာအကျင့်ရှိပါသလားဆိုပြီးတော့မေးတာဖြစ်ပါတယ်မင်းလူအုပ်ကြီးရှိမှစကားပြောတဲ့အကျင့်ရှိပါသလားမင်းလူအုပ်ကြီးရှိမှစကားပြောတဲ့အကျင့်ရှိပါသလားဒါကိုပဲ English လိုမေးမယ်ဆိုရင် Are you used to talking in front of groups of people မင်းလူအုပ်ကြီးရှိမှစကားပြောတဲ့အကျင့်ရှိပါသလား Are you used to talking in front of groups of people လူအုပ်ကြီးတွေရှိမှမင်းစကားပြောတဲ့အလေ့အကျင့်ရှိပါသလားလို့မေးတာဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်တို့နောက်ထပ်လေ့လာရမယ့်စကားပြော pattern တစ်ခုက get plus used to plus by ing ပုံစံဖြစ်ပါတယ်အဓိပ္ပာယ်အဖြစ်ကတော့အကျင့်ရှိတယ်အသားကျတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့အရှိရစကားပြော pattern မှာဆိုကျွန်တော်တို့ get တင်ရမှာ be ကိုသုံးတယ်ပေါ့နော်ဆိုတော့ဒီနေရာမှာ get ကိုလည်းအစားထိုးပြီးတော့အသုံးပြုလို့ရတယ်ဆိုတာကိုပြောမှာဖြစ်ပါတယ်ဆိုတော့ get plus used to plus by ing ပုံစံကိုကျွန်တော်လေ့လာကြည့်ရအောင်Okay ဒါဆိုရင်ကျွန်တော်တို့နမူနာဥပမာဝါကြလေးနဲ့လေ့လာကြည့်မယ်မင်းမကြခင်ကျေးလက်တော်ရွာမှာနေထိုင်ရတာအသားကျလာပါလိမ့်မယ်ဒါကိုပဲကျွန်တော်တို့ English လို့ပြောမယ်ဆိုရင် You will soon get used to living in the country You will soon get used to living in the country မင်းမကြခင်ကျေးလက်တော်ရွာမှာနေရတာအသားကျလာပါလိမ့်မယ်လို့ပြောတာဖြစ်ပါတယ်ဒီနေရာမှာ country ဒီကျွန်တော်တို့နိုင်ငံတိုင်းပြည်ကိုဆိုလိုတာမဖြစ်ပါဘူး။တယ်ပါတဲ့အတွက်ကျွန်တော်တို့ကျေးလက်တော်ရွာကိုပြောတာဖြစ်ပါတယ်။ You will soon get used to living in the country. ဟုတ်ပြီဒါဆိုရင်ကျွန်တော်နောက်ထပ်ဥပမာတော့ဆက်ပြီးတော့လေ့လာမယ်။ဖြည်းဖြည်းချင်းတော့သူ့ရုံးခန်းအသစ်နဲ့အသားကျလာခဲ့ပါပြီ။ဆိုတော့ဒီလိုမျိုးမြန်မာလိုရှိတဲ့ဝက်ချာကိုကျွန်တော် English လို့ပြောမယ်ဆိုလို့ရှိရင် little by little ဖြည်းဖြည်းချင်းတော့ he became used to his new office he became used to his new office ဆိုတော့သူရုံးခန်းနဲ့အသားကျလာခဲ့ပါပြီလို့ပြောတာဖြစ်ပါတယ် little by little he became used to his new office ဖြည်းဖြည်းချင်းတော့သူရုံးခန်းအသစ်နဲ့အသားကျလာခဲ့ပါပြီဟုတ်ပြီဒါဆိုရင်ကျွန်တော်နောက်ထပ်ဥပမာကိုဆက်ပြီးတော့လေ့လာကြည့်မယ်မနဲ့စောစောအိယာထားတဲ့အလေးအကျင့်ရဖို့အချိန်ကြာကြီးပြုစုပြောထောင်ခဲ့ရတယ်ဆိုတော့မြန်မာလိုဝက်ကြလေးကတော့ရှေ့တယ်ဒါကိုပဲကျွန်တော်တို့အပေါ်စကားပြော pattern လေးနဲ့အင်္ဂလိပ်လို sentence လေးတိဆောက်ခြင်းပဲပေါ့နော်ဆိုတော့အချိန်ကြာကြီးပြုစုပြောထောင်ခဲ့ရတယ်ဆိုတာ it took a long time to grow used to getting up early in the morning it took a long time to grow used to getting up early in the morning မနေ့စောစောအိယာထားတဲ့အလေးအကျင့်ရဖို့အချိန်ကြာကြီးပြုစုပြောထောင်ခဲ့ရတယ် It took a long time to grow used to getting up early in the morning
Okay ဟုတ်ပြီဒါဆိုရင်ကျွန်တော်တို့နောက်ထပ်စကားပြော pattern တစ်ခုကိုထပ်ပြီးတော့လေ့လာကြည့်မယ် I'm not plus used to plus by ing ဆိုတော့ဒီပုံစံကတော့ကျွန်တော်တို့ရှင်းမှာပြောခဲ့တဲ့ဟာရဲ့ဆန့်ကျင်ပဲဖြစ်တယ်အလေးအကျင့်မရှိဘူးလုံးလေးလုံးထားမရှိဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီပုံစံကိုကျွန်တော်တို့နမူနာဝက်ကြတွေနမူနာ sentence အနေနဲ့ဆက်ပြီးတော့လေ့လာကြည့်အောင် Okay ဒါဆိုရင်ကျွန်တော်အင်္ဂလိပ်လိုအပြန်အလှန်ပြောရတာအလေးအကျင့်မရှိဘူးဆိုတော့ဝက်ကြကိုကျွန်တော်အင်္ဂလိပ်လိုပြောမယ်ဆိုရင် I'm not used to talking English I'm not used to talking English ကျွန်တော်အင်္ဂလိပ်လိုအပြန်အလှန်ပြောရတာအလေးအကျင့်မရှိဘူးလို့ပြောတာဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်နောက်ထပ်ဥပမာတစ်ခုဆက်ပြီးတော့လေ့လာကြည့်မယ်ကျွန်တော်လူအုပ်ကြီးရှေ့မှာစကားပြောတဲ့အလေးအကျင့်မရှိဘူးကျွန်တော်လူအုပ်ကြီးရှေ့မှာစကားပြောတဲ့အလေးအကျင့်မရှိဘူးဒါကိုကျွန်တော်တို့ English လိုပြောမယ်ဆိုရင် I'm not used to talking in front of groups of people I'm not used to talking in front of groups of people ကျွန်တော်လူအုပ်ကြီးရှေ့မှာစကားပြောတဲ့အလေးအကျင့်မရှိဘူး I'm not used to talking in front of groups of peopleငါစိတ်ဖိအားတွေနဲ့အသားမကျသေးဘူးငါစိတ်ဖိအားတွေနဲ့အသားမကျသေးဘူးဆိုတဲ့ဝါကျကိုကျွန်တော်တို့ English လို့ပြောမယ်ဆိုရင် I'm not used to having so much stress I'm not used to having so much stress ဆိုတော့စိတ်ဖိအားတွေအများကြီးရရှိတာ ਨੇ ပတ်သက်ပြီးတော့ငါအသားမကျသေးဘူးဆိုတော့စိတ်ဖိအားတွေကိုငါဘယ်လိုဖြေရှင်းရမလဲဘယ်လိုကင်တွယ်ရမလဲဆိုတာ तू မသိသေးဘူးလို့ပြောတာဖြစ်ပါတယ်Okay ဒါဆိုရင်နောက်ထပ်ဥပမာတစ်ခုလေ့လာကြည့်မယ်ငါခီးအများကြီးသွားရတဲ့အကျင့်မရှိဘူးငါခီးအများကြီးသွားရတဲ့အကျင့်မရှိဘူး I'm not used to traveling so much I'm not used to traveling so much ငါခီးအများကြီးသွားရတဲ့အကျင့်မရှိဘူး I'm not used to traveling so muchငါအစောကြီးအလုပ်လုပ်တဲ့အကျင့်မရှိဘူးငါအစောကြီးအလုပ်လုပ်တဲ့အကျင့်မရှိဘူးဒါကို English လို့ပြောမယ်ဆိုရင် I'm not used to working so early I'm not used to working so early ငါအစောကြီးအလုပ်လုပ်တတ်တဲ့အကျင့်မရှိဘူးလို့ပြောတာဖြစ်ပါတယ် I'm not used to working so early